ရာထွေမောင်ကိုယေရှုနာမ၌ဖိတ်ခေါ်ပါရဲ့ရှင် Hallelujah. Amen. ဘုရားရှင်ယေရှုတော်ကြောင့်ကျွန်တော်တို့ပြန်တွေးနိုင်တာဖြစ်ပါတယ်။ဘုရားရှင်ရဲ့နာမတော်ကိုချီးမွမ်းပါတယ်။အခုလိုကျွန်တော်တို့ဒီဖက်ကနေလဲပါဝင်နိုင်ဖို့တကားဖွင့်ပေးတဲ့အသင်းတော်ပါစတာကိုလည်းယေရှုတင်ကြောင်းပြောချင်ပါတယ်။ပြီးရင်လူငယ်ဥက္ကဋ္ဌကိုတာမောင်ကိုလည်းယေရှုတင်ညီကိုတွေအားလုံးပေါ်မှာအထူးပဲယေရှုတင်ကြောင်းကိုဒီညပြောချင်ပါတယ်။ဆိုတော့ကြာတော့ပေါ့နောက်ပတ်စဉ်ပြန်ဝတ်ပြုနိုင်မှာအခြေအနေကဖြစ်ဖြစ်ကောင်းလာပြီဆိုတော့ကျွန်တော်ပြန်တွေးဖို့လေမလွေရောက်ဘူးပြည့်ဆိုတော့အရင်ဆုံးကျွန်တော်ဆူတောင်းရအောင်ဖပါဗျာကြီးမားတဲ့ကိုရရဲ့ဂိယူနာမေတ္တာတွေအတွက်သူပဲကျေးဇူးတင်ပါတယ်ဒီနေ့ကကိုရောပြင်ဆင်ပေးတဲ့အချိန်တိုင်းအတွက်လည်းနာမတော်ချီးမွမ်းတယ်ခုလိုပါဝင်ပေးတဲ့ဆရာသမားများနဲ့ညီကိုမောင်နှမများအားလုံးအပေါ်မှာတရှင်တော်ဝိညာဉ်တော်ဘုရားစကားပြောပါကျွန်တော်တို့ရဲ့အတိအသောအသွမ်းလူများကိုကိုရောမိတ္တာရဖွေပေးပါကျွန်တော်ရဲ့နှုတ်ရှာပါစက်ကိုလည်းခွန်ဟအသုံးပြုပါအချိန်တိုင်းနဲ့အစီအစဉ်ကိုကောင်းချီးဖြစ်စေပါသခင်ယေရှုနာမ၌ယူတည်စွာဆုတောင်းပါ၏ပါဗျာအာမင်ဆိုတော့ယေရှုတင်ပါတယ်ဆိုတော့ဒီနေ့ကျွန်တော်ကောင်းစဉ်ပေးထားတာကစိတ်တော်ကိုတိုးစေသောနှလုံးဖြစ်ပါတယ်ဆိုတော့စိတ်တော်ကိုတိုးစေသောနှလုံးလွယ်နဲ့ပြောရမယ်ဆိုရင်ဘုရားသခင်ရဲ့စိတ်တော်ကိုထိစေတဲ့နှလုံးသားနော်ကျွန်တော်တို့ဘုရားသခင်ကိုရှာတဲ့အခါမှာနှလုံးသားနဲ့ရှာဖွေရပါတယ်မမြင်နိုင်တဲ့နာမ်ဝိညာဉ်ဘုရားကိုကျွန်တော်တို့ထိတွေ့ခြင်းတဲ့အခါမှာကျွန်တော်တို့စိတ်ဝိညာဉ်နဲ့ထိတွေ့ရပါတယ်မြင်နိုင်တဲ့ရုပ်ဝတ္ထုနဲ့ကျွန်တော်တို့ထိတွေ့လို့မရပါဘူးဆိုတော့ကျွန်တော်တို့ဘုရားသခင်ကိုရှာတိုင်းမှာအရေးကြီးဆုံးအရာဒီကျွန်တော်တို့ရဲ့နှလုံးသားပဲဖြစ်ပါတယ်ကြောင့်မလို့ကျွန်တော်ဒီနေ့နှလုံးစိတ်တော်ကိုတိုးထိစေတဲ့နှလုံးသားနှလုံးလို့ခေါင်းစဉ်ပေးထားတယ်ဆိုတော့ကျမ်းစာကိုပဲတွားရအောင်ကျွန်တော်တို့ကျမ်းစာကိုဓမ္မရာဇဝင်ပထမဆုံးအခန်းကြီး16အငယ်9အထိမှာကျွန်တော်ဖတ်ချင်ပါတယ်အငယ်9ဓမ္မရာဇဝင်ပထမဆုံးအခန်းကြီး16အငယ်9ထာဝရဘုရားကသူဤမျက်နာသူဤအရက်ကိုမကျင့်မရှုနဲ့သူကိုငါပေပြီးထာဝရဘုရားသည်လူမြင်တဲ့ကဲ့သို့မြင်တော်မူသည်မဟုတ်လူသည်အစင်တန်ကိုကျေးရှုတတ်၏ထာဝရဘုရားမူကားနှလုံးကိုကျေးရှုတတ်သည်ဟုရှာမွေလအားမိန့်တော်မူ၏နောက်ကျမ်းတစ်ချက်ကသုတ်တန်ကျမ်းအခန်းကြီး21အငယ်2ဖြစ်ပါတယ်သုတ်တန်ကျမ်းအခန်းကြီး21အငယ်2မှာဘယ်လိုပြောထားတယ်လဲဆိုရင်လူတို့သည်မိမိတို့ကျင့်သမျှသောအကျင့်တို့ကိုနှစ်သက်တတ်၏ထာဝရဘုရားမူကားစိတ်နှလုံးကိုချိန်တော်မူ၏လို့ပြောပါတယ်ဆိုတော့ပထမကျမ်းပိုက်ဖြစ်တဲ့ဓမ္မရာဇဝင်ပထမဆုံးအခန်းကြီး16ကကျွန်တော်တို့အလုံးတည်ရဲ့အဲ့ဒါကိုနည်းနည်းပြောချင်ပါတယ်ဣသရေလလူမျိုးတွေရဲ့ရှင်ဘုရင်ဖြစ်တဲ့ရှောလုကဘုရားစကားနားမထောင်တဲ့အခါမှာဘုရားသခင်ကရှောလုကိုဘုရင်အဖြစ်ကနေပေးလိုက်တယ်ပေးလိုက်တဲ့အချိန်မှာရှောလုကအရက်ကောင်းတယ်တောင်ကောင်းတယ်ရုပ်ချော့တဲ့အခါမှာရှာမွေလကနှမျောတယ်အဲ့လောက်ထိဘုရင်လှုပ်ဖို့ကောင်းတဲ့ရှောလုကိုပေးထားတဲ့အခါမှာရှာမွေလကနှမျောလို့ညင်းသွားတယ်တစ်ချိန်လုံးညင်းသွားတယ်လို့ပြောတယ်ညင်းသွားတဲ့အခါမှာဘုရားရှင်ရဲ့နှုတ်ကပတ်တော်ရောက်လာတယ်မင်းကပေးအချိန်ထိညင်းသွားနေအောင်မှာလဲမင်းရဲ့စီဘူးကိုစီအသစ်ဖြစ်ပါဘယ်လက်မျိုးကိုတွားပါယေရှုရဲ့သားကိုငါရွေးထားပြီလို့ပြောတယ်ရှာမွေလလေးတွားတယ်အတူဆုံးနဲ့ပြောရမယ်ရှင်အဲ့မှာဘိတ်တိတ်ဖို့အစင်တင်းဖြစ်နေတဲ့အခါမှာသူ့ရှိမှရက်နေတဲ့သူကယေရှုရဲ့သားကြီးအေလျာဘဖြစ်တယ်ဆိုတော့အေလျာဘကိုမြင်တဲ့အခါမှာအကေစင်စစ်ထာဝရဘုရားရဲ့အခုနဲ့ဘိတ်တိတ်တော်သူကငါရှိမှရက်နေပြီလို့ရှာမွေလပြောတယ်အဲ့ဒီမှာဘုရားရဲ့နှုတ်ကပတ်တော်ချက်ချင်းရောက်တယ်သူ့ကိုငါပေးပြီသူ့ရဲ့မျက်နာနဲ့အရက်ကိုမကျင်နဲ့ထာဝရဘုရားဒီလူမြင်တဲ့ကိတို့မြင်တယ်မဟုတ်လူဟာအစင်တန်ကိုကျေးရှုတတ်တယ်တဲ့ငါထာဝရဘုရားကစိတ်နှလုံးကိုကျေးရှုတတ်တယ်လို့ရှာမွေလကိုပြောပါတယ်ဆိုတော့အဲ့ဒါအချင်းအဖြစ်ကျွန်တော်ပြောတာဆိုတော့ဒီနေရာမှာကြည့်တဲ့အခါမှာလူဟာအစင်တန်ကိုကျေးရှုတတ်တယ်လို့နှုတ်ကပတ်တော်ကပြောတယ်သုတ်တန်ကျမ်းမှာပြန်ကြည့်တဲ့အခါမှာ
လူတွေကမိမိစ조사အားထုတ်တဲ့အမှုရာအထဲမှာနှစ်သက်တယ်လို့ပြောတယ်ဆိုတော့ကျွန်တော်ပြောချင်တာဒီနေ့ကျွန်တော်တို့လူတွေမှာအတွန်းသဘောနဲ့အပြင်သဘောဆိုတာနှစ်ခုရှိတယ်ဆိုတော့ဘုရားသခင်ကပြောတိုင်းမှာနော်စိတ်နှလုံးနဲ့ပတ်သက်ပြီးတော့ပြောတာပါအကြောင်းလဲစိတ်နှလုံးအတွန်းသဘောဆိုတဲ့အရာဒီကျွန်တော်တို့အတွက်အမှန်တမ်းအရေးကြီးပါတယ်ဆိုတော့ငါရဲ့စိတ်တော်နဲ့ညီညွတ်တော်သူလို့ပြောတယ်စိတ်နှလုံးကိုကြည်ရှုတော်သူလို့ပြောတယ်စိတ်နှလုံးကိုချိန်ရွေတော်သူလို့ပြောတယ်ပြောတိုင်းမှာစိတ်နှလုံးလို့ပြောနေခြင်းဒီစိတ်နှလုံးအရင်အရေးကြီးပါတယ်အဲ့ဒီအရေးကြီးတဲ့ဟာကိုဒီနေ့ကျွန်တော်တို့ကလောက်ရမှာဖြစ်တယ်ဘုရားသခင်လောက်ခိုင်းတဲ့နှုတ်ကပတ်တော်အတိုင်းကျွန်တော်လောက်ရမှာဖြစ်တယ်ဆိုတော့အဲ့ဒီစိတ်နှလုံးနဲ့ပတ်သက်ပြီးတော့မှလူနှစ်ယောက်အကြောင်းကိုကျွန်တော်ထပ်ပြီးမှကြည့်ချင်ပါတယ်ရှင်လူကာခရစ်ဝင်ကျမ်းအခန်းကြီး18ကိုကျွန်တော်ဖတ်ချင်ပါတယ်ရှင်လူကာခရစ်ဝင်ကျမ်းအခန်းကြီး18အငယ်30ကနေ73ထိကျွန်တော်ကပဲဖတ်ပါမယ်ရှင်လူကာခရစ်ဝင်ကျမ်းအခန်းကြီး18အငယ်30ကနေ73လူနှစ်ယောက်တို့သည်ဆုတောင်းပတနာပြုခြင်းကဗိမာန်တော်ပေါ်သို့တက်ကြ၏တယောက်ကဖာရိရှေဖြစ်၏တယောက်ကအခွန်ခံဖြစ်၏ဖာရိရှေသည်တယောက်တည်းရက်လျက်အိုဘုရားသခင်သူတစ်ပါးတို့သည်အနိုင်အထက်လူယူခြင်းမတရားသဖြင့်ကျင့်ခြင်းသူများကိုပြစ်မှားခြင်းအပြစ်ရှိတကယ်သို့အကျွန်ုပ်၌မရှိတည်တာမကဤအခွန်ခံကဲ့သို့ပင်မဟုတ်သောကြောင့်ကျေးဇူးတော်ကြီးလာပေ၏ကျွန်ုပ်သည်9ရက်တွင်2ရက်အစာရှောင်ပါ၏ဥစ္စာရှိသမျှတို့ကိုစေပိုးတို့ဖို့လှူပါ၏ဟူ၍ဆုတောင်းပတနာပြု၏အခွန်ခံမှုကအဝေးကရက်၍ကောင်းကင်သို့မမျောမကြည့်ဝံပဲရင်ပတ်ကိုခက်လျက်အိုဖျားသခင်အပြစ်များသောအကျွန်ုပ်ကိုတနာခြင်းဂရုဏာစိတ်ရှိတော်မူပါဟုဆုတောင်းလေ၏ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒီနေရာမှာလူဒန်းစာနှမျိုးနှစကိုကျွန်တော်တို့တွေ့ရတယ်သူတို့လူဒန်းစာနှမျိုးနှစဒီတစ်ချိန်တည်းမှာဖျားကိုရှာဖို့သွားကြတယ်ဗိမာန်တော်မှာအတူတကွသွားတယ်အတူတကွရောက်တယ်ဆိုတော့ပွေးလန်းတပင်မှာမထင်မှတ်ပဲနဲ့စုံတာမဟုတ်ဘူးအမှတ်တမဲစုံတာမဟုတ်ဘူးဗိမာန်တော်ထိပ်မှာသွားကြတာဆူတောင်းဖို့ဖျားသခင်ကိုရှာဖို့နှစ်ယောက်စလုံးကရည်ရွယ်ချက်ကတူတယ်ရောက်တယ်ဖာရိရှေကစပြီးမှဆူတောင်းတယ်ဘယ်လိုဆူတောင်းလဲဆိုရင်ရက်ပြီးမှဟိုဖျားသခင်တဲ့သူများတွေကအနိုင်ထက်လုပ်တယ်လူယူတယ်တဲ့ငါမလုပ်ယူဘူးတဲ့မတရားသဖြင့်လည်းမကျင်ဘူးသူများကိုလည်းမပြင်းမဘူးအဲ့ဒီအပြင်အခွန်ခံကဲ့သို့မဟုတ်တဲ့အတွက်ကျေးဇူးတော်ချီးမွမ်းတယ်အင်္ဂလိပ်ကျမ်းစာမှာပိုကောင်းတယ်အင်္ဂလိပ်ကျမ်းစာမှာဆိုရင်အရင်ဦးဆုံးဖျားကိုကျေးဇူးတော်ချီးမွမ်းတာဖာရိရှေကအရင်ဦးဆုံးကျေးဇူးတော်ချီးမွမ်းတယ်ကိုရောကိုကျေးဇူးတင်တယ်လို့အရင်ဆုံးပြောတာဆိုဖာရိရှေလောက်တာအရင်ကောင်းတယ်ဆိုသူကဘာလုပ်လဲဆိုရင်အရင်ဦးဆုံးကျေးဇူးတော်ချီးမွမ်းတယ်ဖာရိရှေလောက်တဲ့အရာတွေကအကောင်းတွေပဲအမှန်မှန်စင်ဒါပေမဲ့သူကဘာအတွက်မကောင်းတယ်လဲဆိုရင်သူကျင့်တဲ့အကျင့်ဒီဘုရားသခင်ကိုအမိမပြုဘူးတနည်းအားဖြင့်ကျေးဇူးတော်ဆိုတဲ့ကျွန်တော်တို့သခင်ယေရှုကိုအမိမပြုဘူးသူရဲ့အကျင့်ကအဲ့ဒါနံပါတ်1ဖြစ်တယ်ပြီးရင်သူကလေအစင်တန်ခွေးချတာရှိတယ်ဒါနောက်မှပြင်ပြီးဒါကိုနောက်မှပြောမယ်ပြီးရင်သူကလေစေပုရဖို့ပေးတယ်တပတ်မှ2ရက်အစာရှောင်တယ်ကောင်းတယ်ကျွန်တော်ဘုရားသခင်စီကဘာမှမျောလင်းခွင့်မရှိတဲ့တိုင်တပါအမျိုးသားတွေတောင်မှဆုတောင်းတဲ့အခါကေတင်ချင်းရတယ်ပေတရုကိုခေါ်စရာအကြောင်းဖြစ်လာတဲ့တမန်တော်30မှာကျွန်တော်ကြည့်တဲ့အခါမှာကိုနေလိတ်သဲမှုရဲ့ဆုတောင်းခြင်းကဘုရားအဖြစ်ပေးတယ်ဆိုတော့တွေ့ရတယ်အစာရှောင်ပြီးမှ3ရက်အစာရှောင်မှဆုတောင်းတယ်ကောင်းတယ်ဖာရိရှေလောက်တာလေအစာရှောင်တာပဲကျွန်တော်ယုံကြည်သူတွေအသက်တာမဲ့အစာရှောင်ခြင်းအမှုအရန်လိုအပ်တယ်သခင်ယေရှုကသူ့ရဲ့တပည့်တော်တွေကိုတစ်ခါပြောတယ်တပည့်တော်တွေကနတ်ဆိုးကိုနင်ထုတ်တဲ့အခါမှာမထွက်ဘူးမထွက်တဲ့အခါမှာယေရှုရောက်လာတယ်ယေရှုနင်ထုတ်မှအဲ့ဒီနတ်ဆိုးတွေထွက်သွားတယ်အဲ့ဒီအချိန်မှာတပည့်တော်တွေကမေးတယ်ကိုတော့ကျွန်တော်တို့အဲ့လောက်ထိနင်ထုတ်တာဘာကြောင့်မထွက်တာလဲကိုတော့နင်ထုတ်မှထွက်တာလေယေရှုကပြန်ပြောတယ်အဲ့ဒီအမှုကိုအစာရှောင်ခြင်းဆုတောင်းခြင်းမှအပဘာမှမင်းတို့မနေထုတ်နိုင်ဘူးလို့ပြောတယ်အစာရှောင်ခြင်းအရန်လိုအပ်တယ်ဆိုစေပုဒ်ဖို့ကိုမှန်မှန်ပေးတယ်လို့ပြောတယ်ရှင်မာသဲခရစ်ဝင်ကျမ်းအခန်းကြီး23ငွေ23မှာကြည့်တဲ့အခါမှာပင်စင်းစီယာစမွတ်တွေကအစအကုန်လုံးပြောတယ် everything စေပုဒ်ဖို့မှန်မှန်ပေးတယ်ဖာရိရှေတွေအရန်ကောင်းတယ်နော်အဲ့လိုကောင်းလို့လေသူတို့ကိုသူတို့မာနရှိတယ်ထောင်လွှားတယ်ငါတို့ဟာအကျဉ်းကျင်းတဲ့လူမျိုးတွေကောင်းတဲ့လူမျိုးဆိုပြီးမှသူတို့ကိုမာနရှိတယ်ရှိတဲ့အခါမှာဘယ်လိုလုပ်လဲဆိုရင်အဲ့ဒီမာနဘေးကနေဖြစ်လို့ဆိုရင်နှလုံးသားထိပ်ကနေဖြစ်တာအစင်းသန်ခွေးချခြင်းဆိုတာဖြစ်လာတယ်ခွေးချခြင်းကရှိလာတဲ့အခါမှာဖာရိရှေကိုခွေးချမှုတွေကိုကျွန်တော်တို့တွေ့ရတယ်ဒီနေ့ကျွန်တော်တို့ဖာရိရှေပဲမဟုတ်ဘူးနော်
ဒီနေ့ကဘာမှာလူတွေကအစင်တန်ခွဲခြားခြင်းဟာမတိမတာပဲနဲ့နော်အရေးအတွက်တွေတိုးပွားလာတယ်အဲ့ဒီအရာကလူတွေကိုလူတွေစိတ်ထဲမှာနော်တိုက်ခိုက်တဲ့အကြောင်းဖြစ်လာတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်နိုင်ငံတော်တော်များများအနောက်နိုင်ငံတွေမှာအဲ့ဒီခွဲခြားဆက်ဆံမှုနော်အဲ့ဒီအရာတွေကိုတိုက်လှန်ဖို့ဥပဒေတွေတော်တော်များများပြဋ္ဌာန်းထားတာကိုကျွန်တော်တို့တွေ့ရတယ်ဒါပေမဲ့သူတို့ရဲ့ဥပဒေတွေဒီလူတယောက်ရဲ့လှုပ်ရဲကိုပဲတားပိုင်ခွင့်ရှိတယ်စိတ်ထဲမှာတွေးခေါ်တဲ့အရာတွေစိတ်ထဲမှာကြံစေတဲ့အရာတွေကိုတားပိုင်ခွင့်မရှိဘူးအဲ့ဒီအရာကိုတားပိုင်ခွင့်ရှိတာနှုတ်ကပတ်တော်ပဲဖြစ်တယ်ကဲဟုတ်ပြီအဲ့ဆိုဘလို့အစင်းအတန်ခွဲခြားခြင်းဆိုတာဘလို့ဖြစ်ပေါ်လာတဲ့ဆိုရင်ကျွန်တော်တို့ကဥမာအုပ်စုတစ်ခုကိုအပြစ်မြင်လာပြီဆိုရင်အဲ့ဒီအုပ်စုတွေကလူတယောက်နဲ့တွေးလာတဲ့အခါမှာအစင်အတန်ခွဲခြားစရာဖြစ်လာတယ်အထင်သေးစရာဖြစ်တယ်ပြီးရင်သူ့ကိုနှိမ်ချမှဆက်ဆံစရာဖြစ်တယ်ဆက်ဆံတတ်ကြတယ်အဲ့ဒီအရာကဘုရားသခင်နှစ်သက်တဲ့အရာလားဆိုတော့ဒီနေ့ကျွန်တော်တို့ကိုမေးခွန်းထုတ်ဖို့ဖြစ်ကျွန်တော်တို့ဘုရားသားသမီးဖြစ်တယ်ပါရိရှေကအခွန်ခံကိုအစင်အတန်ဘလောက်ပဲခွဲနော်ကျွန်တော်တို့ကမခွဲဖို့အရင်အရေးကြီးတယ်အစင်အတန်ခွဲခြားတဲ့သူကိုဘုရားကအားပေးမှာမဟုတ်ပါဘူးဘုရားမကြိုက်တဲ့အမှုရာဖြစ်တယ်ဆိုအဲ့ဒီအရာကပါရိရှေရဲ့နှလုံးသားပဲဖြစ်တယ်ယုံကြည်သူဘုရားသားသမီးတွေရဲ့နှလုံးသားမဟုတ်ဘူးဒါကြောင့်မလို့အစင်အတန်ခွဲခြားခြင်းဆိုတာကျွန်တော်တို့မလုပ်သင့်တဲ့အရာဖြစ်တယ်ဆိုတော့ကျွန်တော်တို့လေတခြားသူတွေရဲ့အစင်အတန်ခွဲခြားခြင်းကိုကြုံကောင်းကြုံနိုင်ပါတယ်เนาะကျွန်တော်တို့ထက်တာတယ်ထင်တဲ့ကျွန်တော်တို့ထက်အရေးချင်းရှိတဲ့လူတွေနဲ့ပေါင်းတဲ့အခါမှာနှိမ်ချပြီးမှဆက်ဆံတာကိုသင်နေကျွန်တော်တွေးကောင်းတွေးပါလိမ့်မယ်ဒါပေမဲ့ဘာမှမစိုးရိမ်နဲ့သူတို့အစင်အတန်ခွဲခြားမှပြောဆိုဆက်ဆံတာကိုတွေးတဲ့အခါမှာသင်နေကျွန်တော်လှုပ်ရဖို့အရာဒီသူတို့ကိုပြုံးပြလိုက်ဘာမှမလုပ်ရင်အနည်းဆုံးပြုံးပြလိုက်သူတို့မသုံးပြန်ပါနဲ့မတိုက်ခိုက်ပါနဲ့သုံးပြန်သွားတယ်ဆိုရင်ငါတို့ရဲ့လှုပ်ဆောင်နိုင်တဲ့အစွမ်းကဒီလောက်ပဲလားဆိုတာချပြတာနဲ့အတူတူဖြစ်တယ်ဒါကြောင့်မလို့မတုံးပြန်ပါနဲ့ပြုံးလိုက်ပါနော်ဖះကိုကျွန်တော်တို့ကဆူတောင်းဖို့ဖြစ်တယ်ကြုံရပါလိမ့်မယ်ဆိုတော့ကျွန်တော်အဲ့ဒီအရာကိုဖာရိရှေနှလုံးသားလို့မရှိဘူးကျွန်တော်ကကိုချင်းစာတက်ဖို့အမတန်မှအရေးကြီးပါတယ်ဥမာသစုံတစ်ယောက်ကအုပ်စုတစ်ခုကကျွန်တော်တို့ကိုနှိမ်ချဆက်ဆံတယ်ဆိုရင်တင်းနေကျွန်တော်ဘယ်လိုခံစားမလဲတကယ်လို့တင်းနေကျွန်တော်ရဲ့အကြောင်းကိုမတိပဲနဲ့ကြိုတင်ဆုံးဖြတ်ကန့်တက်ထားတယ်ဆိုရင်တင်းနေကျွန်တော်ဘယ်လောက်ထိခံပြင်းမလဲအဲ့ဒီအရာကဖះမကြိုက်တဲ့အရာဖြစ်တယ်ဒီပါရိရှေရဲ့အသက်တာထဲမှာသူ့ရဲ့စိတ်နှလုံးထဲမှာအစင်အတန်ခွဲခြားခြင်းဆိုတာကိုကျွန်တော်တို့တွေးမြင်ရတာဖြစ်တယ်ဆိုတော့နောက်တစ်ခုကပါရိရှေရဲ့လှုပ်ဆောင်ခြင်းအခုနကတော့ပြောတယ်အပြင်ကတဘောတွေကိုပဲဥစားပေးတယ်တဲ့လူတွေကကျင်းတဲ့အကျင့်တွေကိုပဲနှက်တက်တယ်ပြီးရင်အပြင်အဆင့်တရံကိုပဲကြည့်တယ်လို့ပြောတယ်ပါရိရှေရဲ့လှုပ်ဆောင်ချက်ကတိတိကျကျအဖြစ်ရှိတယ်ရှင်မာသိခရစ်ဝင်ကျမ်းအခန်းကြီး23မှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာပါရိရှေလှုပ်ဆောင်ချက်ကလူရှေ့မှာထင်ရှားဖို့ပဲဖြစ်တယ်ဆိုတာကိုကျမ်းစာကပြောထားတယ်သခင်ယေရှုခရစ်တော်ကိုယ်တိုင်ကပါရိရှေကိုပြောထားတဲ့စကားဖြစ်တယ်ကျွန်တော်ဖတ်ကြည့်ချင်ပါတယ်ဆိုတော့အငယ်9ရှင်မတိတ်ခွင့်ကြအခန်းကြီး23ငယ်9ကျွန်တော်မြင်မြန်လေးတွားမယ်အဲ့မှာသူတို့ဒီပြုသမျှသောအကျင့်အမှုတို့ကိုလူတို့ရှိမှထင်ရှားစေခြင်းကပြုကြ၏လူတွေရှိမှထင်ရှားဖို့ပဲပြုတယ်ဒီလူတွေတော်တော်များများအဲ့လိုပဲသွားနေကြတာနော်လူတွေရှိမှထင်ရှားဖို့လူတွေလက်ခုပ်တန်းကိုကြားဖို့လူတွေအားပေးမှုကိုလိုချင်တယ်ပရိသတ်တွေရှာကြတယ်ပရိသတ်ကိုပဲရှာပြီးမှလေသွားနေကြတဲ့သူတွေကျွန်တော်တို့မကြည့်တော့မှမြင်ရတဲ့အခြေအနေကိုကျွန်တော်တို့ရောက်လာတယ်ဆိုတော့ကျွန်တော်တို့ဟာပရိသတ်ကိုကြည့်ပြီးတော့မှသွားဖို့ကျွန်တော်တို့ရဲ့လမ်းပေါ်မှာကျွန်တော်တို့ရှောက်နေဖို့ပဲပရိသတ်တွေကအားပေးရင်အားပေးလိမ့်မယ်နော်ဒါကျွန်တော်တို့ရဲ့လှုပ်ဆောင်ရမယ့်အရာဖြစ်တယ်ဆိုတော့ပရိသတ်တွေကိုလူတွေရှိမှထင်ရှားဖို့မဟုတ်ဘူးနော်လူတွေအားပေးတာမကောင်းဘူးလားလူတွေလက်ခုပ်ဩဘာတန်မကောင်းဘူးလားလူတွေထောက်ခံချက်တွေကကျွန်တော်တို့အတွက်မကောင်းဘူးလားလို့မေးရင်မေးလိမ့်မယ်လူတွေထောက်ခံချက်ကအရန်ကောင်းပါတယ်အကြောင်းမလို့လေနော်ဒီခေပါရိရှေကလူတွေရှေ့မှာရစေခြင်းလို့လူတွေထောက်ခံခြင်းကိုရစေခြင်းလို့လူတွေရှေ့မှာထင်ရှားအောင်လုပ်တယ်လမ်းဆုံလမ်းဝမှာရက်ပြီးတော့မှတဲ့ကြေတော်ပထနာနဲ့ဆုတောင်းတဲ့စိတ်ပါရိရှေမှာရှိတယ်ပြီးရင်တရားစီရဲ့ပွေးလန်းတပင်တွေကိုသွားတဲ့အချိန်မှာမြင်းမြတ်တဲ့နေရာတွေကိုသူတို့ကလူယူတဲ့လူယူတက်တယ်လူယူတယ်
ဆိုတော့အဲ့လိုမျိုးနှလုံးသားဖြစ်တော့ဈေးမှာသွားတဲ့အခါမှာယိုသေးစွာနှုတ်ဆက်ခြင်းကိုလိုတယ်အရှင်ဘုရားလို့ပြောခြင်းကိုနှုတ်ဆက်ခြင်းကိုသူတို့အယမ်းကြိုက်တာဒီလိုနော်ဖာရိရှေတွေလိုပဲလူတွေရှေ့မှာထင်ရှားအောင်လုပ်ဖို့ပဲမဟုတ်ဘူးတကယ်အခုနပြောသလိုလူတွေရဲ့အားပေးခြင်းကကောင်းပါတယ်လူတွေထောက်ခံခြင်းကကောင်းပါတယ်အဲ့ဒီဟာကိုအမှန်တကယ်လိုချင်တယ်ဆိုရင်သုတ်တန်ကျမ်းအခန်းကြီး3အငယ်4ထဲမှာပြောထားတယ်သက်စာတရားနဲ့ခယူနာတရားကိုစွဲကင်ထားမယ်ဆိုရင်တဲ့လူရှေ့မှာမျက်နှာသာရမယ်လူရှေ့မှာမျက်နှာသာရမှာကျေးဇူးကိုခံရမယ်လို့ပြောတယ်ကျွန်တော်ပြောချင်တာဒီအဲ့ဒါပဲကျွန်တော်တို့ရှေ့မှာမျက်နှာသာရတာကောင်းတယ်ဘုရားတည်တဲ့ချင်းဖျားကိုပဲကျွန်တော်နှုတ်ဘက်တော့ပြောတဲ့အတိုင်းပဲကျွန်တော်ရက်မှာဖြစ်ယူနာတက်စာကိုစွဲကင်ပါဆိုရဲအဲ့ဒီအရာကိုစွဲကင်မှာကျွန်တော်တို့တွားမယ်ဆိုရင်ကျွန်တော်တို့ဒီအားပေးခြင်းအလိုလိုရမှာဖြစ်တယ်ဒါပေမဲ့အားပေးခြင်းအထိမှာကျွန်တော်တို့တာယာပြီးမှအဲ့ဒီအထိမှာပဲကျွန်တော်တို့ကပျော်နေဖို့မဟုတ်ဘူးဖြစ်တယ်အဲ့ဒီအထိကလည်းကျွန်တော်တို့ကအမြဲတမ်းဖျားကိုမြင်နေဖို့နော်မထိုက်တန်ပဲနဲ့ကိုကျေးဇူးပြုတယ်ဆိုတဲ့ဖျားကိုပဲကျေးဇူးအမြဲတမ်းသင်တက်တဲ့နှလုံးသားရှိဖို့အမှန်တမ်းအရေးကြီးတယ်။ဖာရိရှေလောက်တာကကောင်းတော့ကောင်းပဲမြင်ဒါမယ်ဖျားမပါသွားဘူးသူ့ရဲ့အချင်းတွေကသူ့တက်တန်တိတန့်ဖြစ်သွားတယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်။စေဖို့တပူပေးတာတွေအရန်ကောင်းတယ်ဆိုတော့ဒီနေ့လူတွေတချို့လူတွေကဓမ္မတိမှာစေဖို့တပူဆိုတာမရှိတော့ဘူး။အဲကြောင့်စေဖို့တပူပေးစရာမလိုဘူးဆိုပြီးမှတွင်တင်တဲ့သူတွေရှိတယ်။လက်မခံပါနဲ့လို့ကျွန်တော်ကပြောချင်တယ်ဘာလို့လဲဆိုရင်ဓမ္မတိမှာရောတွေးထားပါတယ်ပညတ်တော်ပဲလို့ပြောတယ်အဲ့ဒီရှေပုတ္တပုဆိုတဲ့အရာကပညတ်တော်ကမောရှေလက်ထက်မှာပဲပညတ်တရားဆိုတာဖြစ်လာတယ်မောရှေမတိုင်ခင်ကလေးကအာဗြဟံဒီကျေးဇူးတင်တဲ့နှလုံးသားနဲ့ရှာလင်မင်းဆိုတဲ့သူကိုရှေပုတ္တပုပူဇော်ပြီးဖြစ်တယ်ဆိုတော့ရှမာတိခရစ်ဝင်ကျမ်းအခန်းကြီး23အငယ်23မှာလည်းခုနပြောထားတဲ့ဟာသမုတ်စီယာကအစပေးတယ်တဲ့ယေရှုကပြန်ပြောတယ်မင်းတို့ကကြီးစွာသောပညတ်တွေကခြံထားတယ်တဲ့ကျေးဇူးပြုခြင်းဂရုဏာထားခြင်းနော်အဲ့ဒါတွေခြံထားတယ်အကြောင်းမလို့အရှိကပြောတဲ့ဟာကိုလည်းမချမ်းမလက်နဲ့တဲ့နောက်ဆိုတဲ့အရာတွေကိုလည်းကျင့်ရမယ်လို့ယေရှုကပြောတယ်နှမျိုးစလုံးပြောတယ်နှမျိုးစလုံးကိုလုပ်ရမယ်လို့ယေရှုကိုယ်တိုင်ပြောပြီးသားဖြစ်တဲ့အတွက်စေဖို့ဖို့ဒီကျွန်တော်တို့ပေးရမှာဖြစ်ဆိုတော့ဟေဘရဲဩဝါဒစာအခန်းကြီး9အငယ်8ထဲမှာလည်းကျွန်တော်တို့တွေ့ရတယ်ယခုအချိန်မှာတဲ့တည်သက်တော်သူတွေကတဲ့စေဖို့ဖို့ကိုခံတက်ကြတယ်လို့ပြောတယ်အခုအချိန်မှာစေဖို့ဖို့ကိုခံတယ်လို့ဟေဘရဲကျမ်းကိုရေးတဲ့ပေါလုနော်များသောအားဖြင့်ပေါလုရေးတယ်လို့ပြောကြတယ်ပေါလုကပြောတယ်ခံနေတယ်ဆိုရင်အခုအချိန်မှာစေဖို့ဖို့ဆိုတာလည်းကောင်းတယ်ဒါမဲ့ဖာရိရှေနှလုံးသားလို့မဟုတ်ဘူးကျွန်တော်တို့ကဘုရားကိုကျေးဇူးတင်တဲ့နှလုံးသားနဲ့ပေးဖို့အရင်အရေးကြီးတယ်ဆိုတာကိုကျွန်တော်ပြောချင်ပါတယ်ဆိုတော့ဖာရိရှေကဟုတ်ပြီအစင်းအတန်ခွေချတဲ့စိတ်ရှိတယ်မောက်မာတဲ့စိတ်ရှိတယ်ပြီးရင်သူ့ရဲ့နှလုံးသားထဲမှာလေဘုရားကိုဆုတောင်းတာနော်သူကအမှန်ဘုရားကိုဆုတောင်းတယ်ဒါပေမဲ့သူ့ရဲ့နှလုံးသားစိတ်ထဲမှာဘာရှိနေတယ်ဆိုရင်ဘုရားမရှိဘဲနဲ့အခွန်ခံပဲရှိတယ်မတရားတဲ့ဖြစ်ခြင်းတဲ့အရာတွေသူတစ်ပါးကိုသူတစ်ပါးရဲ့အနိုင်ထက်လူယူတဲ့အရာတွေအခွန်ခံကိုညွန့်မှသူပြောနေတာနောက်ဆုံးမှထွက်လာပြီထွက်လာဘယ်လိုထွက်လဲဆိုရင်ဤအခွန်ခံကဲ့သို့ပင်မဟုတ်တဲ့အတွက်လို့ပြောတာကစိတ်ထဲကနေရှိလို့ထွက်လာတာဖြစ်တယ်တခင်ယေရှုကပြောတယ်ရှင်းရှင်းလေးပဲလူတွေကတဲ့ကောင်းတဲ့စိတ်နှလုံးထဲမှာကောင်းတဲ့ဘန္တာတိုက်ရှိရင်တဲ့အဲ့ဒီကောင်းတဲ့ဘန္တာတိုက်ထကကောင်းတဲ့အရာကိုထုတ်ဖော်လိမ့်မယ်တဲ့မကောင်းတဲ့ဘန္တာတိုက်ယူနေပြင်းနေတယ်ဆိုရင်မကောင်းတဲ့အရာတွေပဲထွက်လာလိမ့်မယ်လို့ပြောတယ်လူဒီစိတ်နှလုံးအပြည့်ရှိတဲ့အတိုင်းနှုံးမွက်တိုက်ကြီးလို့ပြောတယ်ဆိုတော့သူကဖာရိရှေကိုကြည့်တဲ့အခါမှာစိတ်ထဲမှာဘာတွေရှိနေတယ်လဲဆိုရင်အခွန်ခံကိုအပြည့်တင်တဲ့စိတ်ပဲရှုပ်ချခြင်းတဲ့စိတ်အနိုင်ရခြင်းတဲ့စိတ်တွေပဲရှိတဲ့အခါမှာအခွန်ခံပဲထွက်တယ်။နောက်စရာကောင်းနော်။ဒါဖျားမကြိုက်တဲ့အမှုရာဖြစ်တဲ့ဆိုတော့ကျွန်တော်တို့ဒီဖျားမကြိုက်တဲ့နှလုံးသားကိုကျွန်တော်တို့တွေးမြင်ရပြီ။ဆိုတော့နောက်တစ်ခုကအခွန်ခံဖြစ်တယ်။အခွန်ခံကအခုနဖာရိရှေကပြောတယ်ဒါမဲ့အခွန်ခံစိတ်ထဲမှာဖာရိရှေမရှိဘူး။ဖာရိရှေကိုပြန်ခြေပချင်တဲ့စိတ်မရှိဘဲနဲ့သူ့စိတ်ထဲမှာဘတူပဲရှိနေတယ်ဖျားတခင်ပဲရှိနေတာ။သူဖျားတခင်ကိုဆူတောင်းတယ်သူ့ကိုဖျားတခင်ကိုပဲမြင်နေတာဖျားတခင်ပဲစိတ်လုံးသားထဲမှာရှိတဲ့အခါမှာဖျားတခင်ဘလောက်ထိကြီးမြတ်ကြောင်းသူတည်တယ်ဖျားတခင်ဘလောက်ထိကောင်းမြတ်ကြောင်းဘလောက်ထိဖြောင်းမတ်ကြောင်းကိုသူတည်တဲ့အခါမှာသူကောင်းတော်မမောရဘူးလို့ပြောတယ်ကောင်းကင်
ကောင်းတော့မမောရေးမနဲ့ဘယ်လိုလုပ်လဲဆိုရင်အဝေးကနေရပ်ပြီးတော့မှရင်ဘက်ကိုခတ်ပြီးတော့မှအကျွန်ုပ်ကိုအပြင်းများတဲ့အကျွန်ုပ်ကိုခွန်လပါယူနာစိတ်ရှိတော်မူပါလို့ဆုတောင်းတယ်။အဲဥစ္စာကောင်းနေနော်ပါရီခွန်ခံရနှလုံးသားကဟောဖယားခင်ဘလောက်ထိကြီးမြတ်တယ်လဲဆိုတော့ကို तू သိလာတဲ့ခါမှာ तू ဘလောက်ထိတုံညဖြစ်တယ်လဲဆိုတော့ तू သိတယ်။ဒါကြောင့်မလို့ရင်ဘက်ကိုခတ်ပြီးတော့မှအကျွန်ုပ်ကိုဂယူနာစိတ်ရှိတော်မူပါဆိုမှဖြစ်အခွန်ခံကဆူတောင်းတယ်ဒီလိုပဲဒီနေ့ကျွန်တော်တို့အတ္တတာထဲမှာအရင်အရေးကြီးတယ်အရင်အရေးကြီးတယ်ပြီးရင်နောက်တစ်ခုကပါရီရှေဆိုတဲ့ပါရီရှေတိုက်ခိုက်မှုကို तू ကမတုံးပြန်ပေးတဲ့အပြင် तू ကဖျားနဲ့တခြားတစ်ဖက်မှာလေသူ့ရဲ့ဟိုတွေးဖေးမသွားဘူးသူ့ရဲ့နှလုံးသားကပေးရကိုဥတည်နေစေဖျားကိုပဲဥတည်သူ့ရဲ့မျှဥကဖျားကိုပဲလင့်နေတယ်အခက်ခဲဆိုတဲ့ပြဿနာတွေရောက်လာတဲ့အခါမှာဖျားကိုပဲလူထောက်ဒီမှာဆူတောင်းတဲ့အတ္တတာပေါ့နော်ဆိုတော့ကျွန်တော်တို့အတ္တတာမှာအရင်အရေးကြီးပါတယ်ဒီနေ့ပြဿနာမကြုံတွေးဘူးလို့ပဲကျွန်တော်တို့အတ္တတာတွေမှာနော်ဘယ်သူမှမပြောနိုင်ဘူးကြုံခေးတာရှိကောင်းရှိလိမ့်မယ်နော်အဲ့ဒီပြဿနာတွေအခက်ခဲလိုင်းတွေကကျွန်တော်တို့ဖိအားအနေနဲ့ပါရီရှိတ်ကဲ့သို့ပေးလာတဲ့အခါမှာကျွန်တော်တို့နှလုံးသားကဘယ်ကိုသွားမလဲဆိုတာအရင်အရေးကြီးတယ်ကျွန်တော်တို့နှလုံးသားရဲ့လှည့်တဲ့နေရာတွေဖျားပဲဖြစ်နေဖို့အရင်အရေးကြီးတယ်တို့ဒီနေ့ဘာမှမဟုတ်ဘူးလို့ကျွန်တော်တို့ကိုခံစားတဲ့အတ္တတာရှိရင်ဖျားရှိမှကျွန်တော်မျက်ရည်နဲ့ဒူးထောက်မှဆူတောင်းဖို့လေကျွန်တော်လှုပ်တင်းပါတယ်ကျွန်တော်အဲ့ဒါကယောက်ျားတွေလှုပ်ရတဲ့အလုပ်မဟုတ်ဘူးလို့ကျွန်တော်မထင်ပါနဲ့ခေါင်းဆောင်တွေတိုင်းဒီမျက်ရည်နဲ့ဖျားရှိမှတိုးဝင်တဲ့သူတွေဖြစ်ကြတယ်ဆိုတာကိုကျွန်တော်တို့တမန်ကျမ်းစာထဲမှာလည်းတွေ့ရတယ်တို့လူတွေကတဲ့ယောက်ျားတွေကကဘာမှာ90ရာခိုင်နှုန်းကနော်စိတ်နူးကြတယ်ငိုတက်ကြတယ်နော်မိန်းကလေးတွေကပိုတယ်85ရာခိုင်နှုန်းရှိတယ်ယောက်ျားတွေက90ရာခိုင်နှုန်းရှိတယ်လို့ပြောတယ်သူတို့လိုအပ်ရင်အခွန်ခံကဲ့သို့တူဝင်ဖို့ရရှိမှတူဝင်ဖို့အရင်အရေးကြီးတယ်သခင်ယေရှုကိုယ်တိုင်ပင်လင်လူစားရီခံတဲ့အခါမှာမျက်ရည်နဲ့ဆူတောင်းခဲ့တယ်ဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်ကျွန်တော်ကြမ်းချက်ပေးပါမယ်ဟေဘရဲဩဝါဒစာအခန်းကြီး9ငွေ9ထဲမှာကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်ကလူစားရီခံတဲ့အခါမှာမျက်ရည်နဲ့ဆူတောင်းခဲ့တယ်ဆိုရဲဟာရှိတယ်ထိုခရစ်တော်ဒီငွေ9ဟေဘရဲ9ငွေ9မှာထိုခရစ်တော်ဒီလူစားရီအဖြစ်၌နေစဉ်ကာလတေချင်းမှာကဲလွတ်နိုင်တော်မူသောသူကိုကြီးစွာသောကြွေးကြော်ခြင်းမျက်ရည်ကြားခြင်းနဲ့ဆုတောင်းပတ္ထနာပြုသဖြင့်လို့ပြောတယ်။ကြောက်ရွံ့စရာအထင်မှာလွတ်မြောက်မှချမ်းသာရတယ်လို့ပြောတယ်။မျက်ရည်နဲ့ဆုတောင်းပတ္ထနာပြုတယ်ကေလွတ်နိုင်တဲ့သူကိုသခင်ယေရှုခရစ်တော်ကလူစားရိတ်ခံတဲ့အခါမှာသူကိုယ်တိုင်ပင်လည်းကျွန်တော်တို့အတွက်တတ်သိလုပ်ပေးခဲ့တယ်။သခင်ယေရှုခရစ်တော်ကိုယ်တိုင်ဘယ်လိုနှလုံးသားရှိတယ်ဆိုရင်ငါသည်နှုံညံ့တင်မွေးနှိမ်ချသောစိတ်တဘောရှိလို့ပြောတယ်။ဘုရားရှိခိုးတိုးဝင်တဲ့အခါမှာလေဘယ်လိုနှလုံးသားနဲ့ပါရမလဲဆိုရင်နှိမ်ချတဲ့စိတ်ကအရန်အရေးကြီးပါတယ်။ခုနပါရီရှိလို့လူနှိမ့်ချတဲ့စိတ်ရှိဖို့အမှန်တမ်းအရေးကြီးတယ်ကျွန်တော်ဒီထက်နောက်တစ်ယောက်ကိုသဘောကျသေးတယ်ဒါဝိရဲ့အသက်တာကိုကျွန်တော်ဒါဝိရဲ့နှလုံးသားကိုအရင်သဘောကျတယ်ဒါဝိကဘယ်လိုနှလုံးသားရှိလဲဆိုရင်ကျွန်တော်တို့နော်ဖျားနဲ့မှန်ကန်နေတဲ့အခါမှာသူ့ရဲ့အတွင်းနှလုံးသားထဲမှာအားတွေပြည့်တယ်ဗျကျွန်တော်ဖျားနဲ့မှန်ကန်ပြီးတော့မှကျွန်တော်စိတ်ထဲမှာပျော်ရွှင်ခြင်းဝမ်းမြောက်ခြင်းတွေရှိတဲ့အခါမှာကျွန်တော်တို့ဒီကဘာကြီးကိုမြင်တယ်အရန်နေထိုင်စရာကောင်းတယ်လှပတဲ့ကဘာကြီးလို့မြင်လာမှာဖြစ်တယ်ကျွန်တော်ထဲမှာညှင်းပွားခြင်းဟိုမကောင်းတဲ့ကြောက်ရွံ့ခြင်းတွေပဲပြည့်နေတဲ့အခါမှာကဘာကြီးဟာအချင်းမရွေ့ကျွန်တော်ကိုအန်ဒီပြူးနိုင်တယ်လို့သင်နေကျွန်တော်မြင်လာလိမ့်မယ်အဲကြောင့်မလို့အရန်အရေးကြီးတယ်ဖျားရှိမှနှိမ့်ချတဲ့နှလုံးသားတိုးဝင်ဖို့အရန်အရေးကြီးတယ်ဒါဝိကရှောလူရှိမှရောက်တဲ့အခါမှာပြောတယ်ကိုလျက်နဲ့တိုက်တဲ့အခါမှာနော်သူကအတွန်းထဲမှာအားအင်ရှိတဲ့အတွက်ယုံကြည်ခြင်းရှိတဲ့အတွက်ကိုလက်ကိုအလေးထိုးနိုင်တယ်ကနော်ဒါဝိအဲ့ဒီရှောလူမင်းကိုပြောတယ်ငါတိုးကြောင်တဲ့အခါမှာတဲ့ချင်းသေးနဲ့ဝင်ကားတဲ့တိုးတွေကိုကြိုက်တယ်တဲ့ကြိုက်တဲ့ခါမှာအဲ့ဒီပါစက်ထိတ်ကနေငါနှုတ်ယူတယ်နှုတ်ယူတဲ့ချာဝင်ကငါ့ကိုကြိုက်တယ်နော်ကြိုက်တဲ့ခါမှာကျွန်တော်ကားတဲ့ဝင်ရဲ့မုတ်စိတ်ကိုကင်ပြီးတော့မှရိုက်တက်တယ်လို့ပြောတယ်အဲ့ဒီဟာကိုကျွန်တော်ကြည့်တဲ့အခါမှာအချိန်ကပြည့်တော့မယ်နော်ဒါကြောင့်မလို့အဲ့ဒီဟာတွေကိုကြည့်တဲ့အခါမှာဒါဝိရဲ့နှလုံးသားကိုကျွန်တော်မြင်တွေ့ရတယ်ဆိုတော့ဒါဝိရဲ့နှလုံးသားကိုမြင်တွေ့ရတယ်ဒါဝိကအခုနအစကဖက်တဲ့ကျမ်းပိုက်ကိုကြည့်တဲ့အခါမှာဒါဝိကတိုးကြောင်းနေတယ်ဆိုတာကိုတွေ့ရတယ်သူရဲ့အကိုအေးလျာပါရဲ့ရှေမာတို့နော်
3 ယောက်ကအခုကြီး3ယောက်ကစစ်မှုထမ်းတယ်ဒါဝိလောက်တဲ့အလုပ်ကအမှန်မှဆိုရင်အနေဆုံးအလုပ်ဖြစ်တယ် qualification မလိုတဲ့အလုပ်ဖြစ်တယ်နော်ပညာအရေးချင်းကန့်တဲ့ချက်တွေမလိုတဲ့အလုပ်ပဲသူလုပ်နေရတယ်ဘာကြောင့်သူလုပ်နေရတယ်ဆိုရင်သူ့အဖေကခိုင်းတဲ့အတွက်လုပ်နေတာဖြစ်တယ်သူ့အဖေကခိုင်းတဲ့အလုပ်တွေမှာသူညင်းသွားခြင်းရှိတယ်လားဆိုရင်သက်ဆက်မှညင်းသွားခြင်းမရှိတဲ့အပြင်တိုးတွေကိုပင်လည်းအသက်ပေးမှကာကွယ်တာဝန်ကျေပွန်တဲ့သူတစ်ယောက်ဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်နော်တိုးတွေကိုအသက်တောင်ပေးပြီးတော့မှကာကွယ်တဲ့ဒါဝိဟာသခင်ယေရှုခရစ်တော်ကိုပုံဆောင်တယ်ဒါမဲ့ကျွန်တော်ဒီညပြောချင်တာကဒါဝိဒီအပြင်ကဘာမှာသူကိုယ်တိုင်ရင်ဆိုင်ရတဲ့ဓမ္မဖြစ်တယ်ဒါပုံပြင်လေးမဟုတ်ကျမ်းစာတကယ်သူလောက်ခဲ့တဲ့အရာဖြစ်တယ်အဲ့ဒီအချိန်မှာသူမတော်တဆဖြစ်ပြီးမှသူအသက်ရှုံးနိုင်တဲ့အချိန်တွေရှိတယ်ဒါမဲ့သူအသက်ကိုမနှမျောပဲနဲ့သိုးတွေကိုကာကွယ်ရဆိုတာကိုတွေ့ရတယ်သိုးတွေကိုတက်စာရှိတဲ့ဒါဝိကနော်ဖျားသခင်အဲ့ဒီမှာပဲတက်လုံးမထားပါဘူးအဲ့ဒီနေရာကနေအမြင့်ဆုံးနေရာကိုပို့သွားတယ်ဣသရေလလူမျိုးပညာရှိတွေသိမ့်ပေါက်များစွာဣသရေလလူမျိုးတွေကိုအုပ်ဆိုးကျွေးမွေးရတဲ့ဘုရင်အဖြစ်ဒါဝိကိုချီးမြှောက်တယ်ဆိုတာကိုတွေ့ရတယ်။ဘာကြောင့်လဲသူ့ရဲ့နှလုံးသားကနှိမ့်ချတဲ့နှလုံးသားရှိတယ်။မှန်ကန်တဲ့နှလုံးသားရှိတယ်။အဲ့ဒီအချင်းစာလံကျမ်းအခန်းကြီး6ငွေ6မှာပြည့်တဲ့အခါမြေတွေနဲ့ကဒေမှာပြည့်တယ်လို့သူပြောတယ်နော်။အဲ့ဒါကဒါဝိရေးတယ်လို့မတိချဘူးဒါမဲ့စာလံဆရာကပြောတယ်။ဒါမဲ့စာလံ50နှစ်ငွေ3ထဲမှာတော့ဒါဝိမင်းကြီးကအပတ်ရှလုံးပုံကန်တဲ့အခါမှာဒါဝိမင်းကြီးဆက်ဆူထားတဲ့စာလံပြည့်တယ်။အခန်းကြီး50နှစ်ငွေ3ထဲမှာဒါဝိကမြေတွေကိုနေတိုင်းစားရတယ်လို့ပြောတယ်။အပေါ်မှာတေးမှာကြီးတဲ့အခါမှာသမင်ရေဒီယေစီကိုချောင်းကိုတောင်းတတယ်ကျွန်တော်ဝိညာဉ်ဒီကိုရောကိုတောင်းတပါသည်ဖျားလို့ပြောတယ်။ဖျားကြီးကိုစာငက်ချင်းနဲ့ကြားလာတဲ့မြေရင်ဆိုတာကိုကျွန်တော်တွေ့ရတယ်။သူဘလို့နှလုံးသားနဲ့တိုးဝင်တယ်။ဖျားကြီးကိုစာငက်တဲ့နှလုံးသားနဲ့တိုးဝင်တယ်သူဖြစ်တယ်။အကြောင်းမလို့စာလံ88နော်စာလံ88အငယ်90ကိုကြည့်တဲ့အခါမှာဒါဝိကိုရိုင်းကကျွန်တော်မြို့ဒါဝိကိုတဲ့တိုးချန်ထိတ်ကနေရွှေနှုတ်တဲ့ဖျားလို့ပြောတယ်။တိုးချန်ထိတ်ကနေရွှေနှုတ်တဲ့ဖျားလို့ပြောတယ်။ဆိုတော့ဒါဝိကကောလျက်ကိုနိုင်တဲ့အချိန်မှာနော်ရန်သူတွေကိုအတောင်းတူတက်နိုင်တဲ့အချိန်မှာအောင်မြင်တဲ့အချိန်မှာပဲဖျားအတိမတ်ပြူတာမဟုတ်ဘဲနဲ့ဟိုးတိုးချန်ကလေးကဒါဝိရဲ့နှလုံးသားကိုတီးနေတဲ့ဖျားဒီသူ့ကိုချီးမြှောက်တယ်။ဒါကိုကျွန်တော်တို့တွေ့မြင်ရပါတယ်။အဲကြောင့်ကျွန်တော်တို့အချိန်ကပြေတော်မယ်။နောက်ဆုံးအနေနဲ့ကျွန်တော်ဓမ္မရာဇဝင်ပထမဆောင်ဒီကိုဒုတိယဆောင်ဒီကိုကျွန်တော်တို့တစ်ချက်ကြည့်ချင်တယ်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9ကိုကြည့်တဲ့အခါမှာဒါဘုရားသခင်ကိုယ်တိုင်ပြောထားတဲ့ကျမ်းစကားတော်ဖြစ်တယ်ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9အငယ်10မှာယခုမှကောင်းကင်ဘုရားရှင်ထာဝရဘုရားမင်းတော်မူသည်ကတိုးထိန်ရတိုးချန်ထိတ်ကတင်းကိုရွေးနှုတ်ငါနှုတ်ယူ၍တဲ့ငါဤလူဣသရေလအမျိုးသားတို့ကိုအုပ်ဆိုးသောမင်းအရာနဲ့ငါခံထားပြီတဲ့အဲ့ဒီအရာတွေကိုငါနော်ဖျားသခင်ကဒါဝိကိုငါချီးမြှောက်တယ်ငါရွေးနှုတ်တယ်လို့ပြောတဲ့အခါမှာဒါဝိကဘယ်လိုပြန်ပြောလဲဆိုရင်အငယ်18မှာထိုအခါဒါဝိမင်းကြီးသည်အသေးသို့ဝင်၍ထာဝရဘုရားရှေ့တော်၌ထိုင်လျက်အိုးအရှင်ထာဝရဘုရားကျွန်ုပ်ကိုဤများလောက်ချီးမြှောက်တော်မူမည်အကြောင်းကျွန်ုပ်သည်အဘေသို့သောသူဖြစ်ပါသည်။ကျွန်ုပ်အမျိုးဒီအဘေသို့သောအမျိုးဖြစ်ပါသည်။တို့ရရင်အိုးအရှင်ထာဝရဘုရားဤထိုကျေးဇူးတော်ကိုတာမညကျေးဇူးဟုထင်မှတ်တော်မူသောကြောင့်လို့ပြောတယ်။ဒါဝိကအိုးကျွန်တော်ကဘလို့လူမို့လို့ကိုရောကျွန်တော်ကိုအလောက်ကျေးဇူးပြုတာလေ။ကျွန်တော်ကနော်အစားတုံးကတာမညကျေးဇူးရိုးကျေးဇူးပဲထင်တယ်တာမညကျေးဇူးမဟုတ်ဘူးဆိုတာသူသိတယ်နော်အော်စရာဖြစ်ဘုရားသခင်ရဲ့ကျေးဇူးပြုခြင်းချီးမြှောက်ခြင်းတွေကျွန်တော်တို့ထင်ထားတာတဲ့အစာပေါင်းများစွာပို့တယ်ဆိုတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ဒါဝိကဘာကြောင့်လဲဘုရားသခင်ကိုစာငက်တဲ့ကြည်ကွေးတဲ့နှလုံးသားရှိတဲ့ဆူတောင်းတဲ့နှလုံးသားရှိဘုရားသခင်ကိုအမိပြုတဲ့နှလုံးသားရှိတဲ့နှိမ့်ချတဲ့နှလုံးသားတာဝန်ကြည်ပွန်တဲ့နှလုံးသားရှိတဲ့ဆိုတာကိုကျွန်တော်တို့တွေ့ရတယ်အဲကြောင့်မလို့ကျွန်တော်နောက်ဆုံးလေးနဲ့ပြောချင်ပါတယ်အဲ့ရမှာနှလုံးသားနှမျိုးကိုကျွန်တော်တွေ့ရတယ်အခုနအခွန်ခံဆိုတဲ့နှလုံးသားနော်အခွန်ခံရဲ့နှလုံးသားကိုကျွန်တော်တွေ့ရတယ်ဒီနေ့ကဘာကြီးဟာကျွန်တော်ကိုအမြဲတမ်းချုပ်လန်းတယ်ကျွန်တော်ကြားနေရတဲ့သတင်းတွေဒီလေမကောင်းတဲ့သတင်းတွေပိုများတယ်ဘာကြောင့်လဲဆိုရင်ကျွန်တော်တို့ဖြစ်တာကမကောင်းတဲ့သတင်းဖြစ်တာကနေဒါမဲ့သူတို့ကအများကြီးချစ်ပြီးတော့မှပြောတယ်နော်နားထောင်တဲ့သူတွေများလေကျေးသူတွေများလေတိုးတဲ့သူတွေများလေသူတို့ကစီးပွားဖြစ်လေဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကိုကဘာကြီးဒီအဲ့ဒီသတင်းတွေကအစာချင်းချောက်နေတယ်ချောက်လန်းနေတယ်ပါရီရှိလို့ချင်းချောက်နေတဲ့အခါမှာကျွန်တော်တို့
နှလုံးသားကအခွန်ခံခဲ့သူနော်ဘုရားကိုတူဝင်ဖို့ဖြစ်တယ်အဲ့ဒီကြောက်ရွံ့စရာမဟုတ်ဘဲနဲ့ဘုရားကိုကျွန်တော်တို့တူဝင်ဖို့ဖြစ်တယ်အခြေအနေတွေကကျွန်တော်တို့နော်တခြားစီဖြစ်မယ်ကျွန်တော်တို့မှာကိုစီအိမ်မက်တွေရှိကြတယ်ဒါပေမဲ့အိမ်မက်တွေကို account ထည့်ဖို့ချင်းတဲ့အခါမှာအစီအသားတွေရှိလိမ့်မယ်အခက်အခဲတွေရှိကောင်းရှိလိမ့်မယ်ကျွန်တော်တို့အိမ်မက်နဲ့အလုပ်တွေတခြားစီဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့အဲ့ဒီအထဲမှာကိုရောကျွန်တော်ကိုမမေ့ပါနဲ့တစ်ချက်အောင်မေးပါဆိုမှရင်ပတ်ကိုခတ်ပြီးတော့မှဘုရားသခင်ကိုတိုးဝင်မယ်ဆိုရင်အဲ့ဒီနှလုံးသားဒီဘုရားသခင်ရဲ့စိတ်တော်ကိုတိုးစေတဲ့နှလုံးသားပဲဖြစ်တယ်ဆိုတော့နောက်တစ်ခုကဒါဝိလူနော်အဖခိုင်းတဲ့အလုပ်ကိုတာဝန်ကျေပွန်ပြီးတော့မှသစ္စာရှိတယ်ဆိုရင်နော်နှိမ်ချတဲ့စိတ်နဲ့ကျွန်တော်တို့အမြဲတမ်းဘုရားကိုပဲကိုးစားတယ်ဆိုရင်ကျွန်တော်တို့ထင်ထားတဲ့အရာထက်တာ၍ဘုရားသခင်ဒီချီးမြှောက်လိမ့်မယ်ဆိုတာကိုဒီနေ့နှုတ်ကပတ်တော်အဖြစ်အနည်းငယ်ခွာပေးချင်ပါတယ်။ကြားနာတော်သူအရောက်စီတိုင်းပေါ်မှာဘုရားရှင်တာ၍ကောင်းချီးပေးပါစေ။ Amen. အာမင် နှုတ်ကပတ်တော်ဝင်ငါပေးသွားတဲ့ဆရာထမောင်ပေါ်ဖြတ်ရှင်တာရဲ့ကောင်းချီးပေးပါစေ အာမင် အခုရှင်မတက်တခင်ရှိရဲ့ပြောခွင့်အပေးရှင်နဲ့ကျွညာရှင်